ตาเลี้ยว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 ตาเลี้ย
အသက်38နှစ်အားပြည်မှုဆိုင်ရာဥပဒေပုံမှ300နှစ်နှစ်အရအလုတ်ကျန်းနေထောင်တန်း10နှစ်ကြာခံစေရန်ဒီရုံးတော်မှအမိတ်ချမှတ်လိုက်သည်จะมาตู่ปฐมาซ้องเย็นบูราสี่ยินชัดชาเรนี่ตะบี้อ่ะโลว่ามันเจ็ดดับบูเมตะบี้บอกเลยตีตู่แล้วตีแล้วปิ้นติดดาบ่အခုဟာမတရားတာကြီးဒီပြမှုအတွက်သူ့ကိုလည်းအမြင့်ဆုံးထောင်နဲ့ပေးပြီပဲတမီးရဲ့တမီးကျင့်နေလိုက်ပါတော့နော်မကျင့်တတ်ဘူးအမေတမီးလုံးဝမကျင့်တတ်နိုင်ဘူးသူ့သားတမီးတယောက်ယောက်ကိုပြတ်သက်ရမှကျင့်ပါအဲ့ဒါပါတရားပြတတ်ပါဗောဒါပဲမဲသူဟာထောင်ထဲမှာတနစ်ပြောင်းတော့မနေလိုက်ရပါဘူးပြည်နယ်ရုံးမှာအယူခံနိုင်ပြီလွတ်သွားတယ်တဲ့တနယ်လုံးကတော့ငွေပုံပေးပြီးလွတ်အောင်လုပ်သွားတယ်ဆိုပြီးမချေမနဲ့ပြောနေလိုက်ကြတာပလောကိုညံနေတာပဲတိတ်မကြခင်မှာပဲသူတို့မိသားစုတစုလုံးပြောင်းပြေးပြီဆိုတဲ့တည်းကိုကြားလိုက်ရတော့တာပါပဲကျမတို့မှာတော့တရားရင်ဆိုင်ရတဲ့အတွက်ရှိသမျှစုထားတာလေးတွေကုန်တဲ့အပြည့်အဲဒီစိတ်နဲ့ပဲအဖေလည်းစုပ်ပါသွားခဲ့ရတယ် Give one more wish me the same as each of the following ねဒီအမပေးထားတဲ့စကလုံး၅လုံးနဲ့အတိတ်ပဲတူတဲ့စကလုံးကိုတောက်တပြီးတော့ပြန်ဖြေပေးရမယ်ဟုတ်ပြီလားစမပွဲရပြီးတဲ့နောက်ပိုင်းကိုတက်နိုင်တဲ့ပတ်စံလေးနဲ့ตายาสุดแล้วจองเลยโอซาปွင့်ผิดเกเรจองซีไม่ตัดไหนในคลีฤปัญญาโหลลาได้คลีฤตั่วปัญญาทานะปิ่มเเสรใส่เนซาลุผิดเกเรตาหมองเลยตั่วကျမရဲ့အလွယ်ပဲပေါ့အလွယ်ရဲ့တစိတ်တဒေတာပေါ့လေThank you.
ဟယ်လိုမတနာလာဟိုကျမမေဦးတငယ်ချင်းခင်းချင်းညမ်းပါအော်ညမအမကားကိတ်ရှင်းမှာရောက်နေပြီလေညမကမမလေးဟုတ်လားမညမဒီမှာလေအော်ဟေ့ညမလေးတွေ့ပြီပါတယ်တော်တော်ကောင်းတာပဲအာဟုတ်ပြီအဲ့ဒါဆိုလို့ရှင်ညီမလေးကိုရင်ဖို့ချိုးပြီးနားလိုက်အောင်လေနော်ပြီးတော့ညီမလေးလိုအပ်တာရှိလို့ရှင်အမစီဖုန်းလမ်းဆက်လိုက်ပေါ့ဟုတ်ကဲ့မဟိုမနေ့ဖြန်တွေ့မှာပဲငင်းတို့သွားမယ့်နေရာကိုတိုင်ပင်ကြရပေါ့โอเคလေအဲ့ဒါဆိုလို့ရှင်အမပြန်တော့မယ်နော်တက်တာနော်ဘာရရလဲမနှစ်ဖက်တော့ကြာတယ်လို့ခေါင်းဆွဲတော့အတုံးဆုံးရမှာခေါင်းဆွဲတော့တဝဲပေးပါမအချင်းငယ်ဆက်လို့လားရှင်ပြောဟုတ်ကဲ့ကျေးဇူးပါไปเลยไม่ติดป่ะแม่โอเคอ๋อติดพี่ดียัวล้างไดแต่ตัวละตื้อๆจริงญาเบ็ดก็โชว์ไล่รู้สิดุติยะฉันอุบะเมฉันเลยดิအမြင်သားရရပါဟိုတနာခိုင်တော့ခေါ်ပါတယ်ဒီကညီမလေးကခင်ချင်းချမ်းနဲ့ရန်ကုန်ကပါဟိုဦးလေးဥပမင်းနဲ့တွေ့ကျင်တယ်ဆိုလို့ညီမလိုက်ပို့ပေးတာပါကျမပြင်နဲ့ဘာလို့တွေ့ကျင်ရလဲကျမစားရေးဆရာပါဟိုးရင်တော့ဒီနယ်မှာဖြစ်ခဲ့တဲ့အမှုအကြောင်းကိုပြန်လေ့လာပြီးတော့စောင့်ထုတ်ခြင်းလို့ပါအမအဲ့ဒီမှုမှာတော့ဦးလေးဥပမင်းကမျက်မြင်သက်သေဆိုတော့ကျမသိကျင်တာလေးများနည်းနည်းမေးလို့ရမလားလို့ပါအားလေဟို
့ဒါကျမရဲ့အဖေလေးညီမတွေ့ချင်တဲ့ဥပမာပေါ့လေးဖြန်းနာနည်းနည်းကြော်ပါဖေဒီကလေးမလေးကအဖေတက်တယ်လိုက်ခဲ့တဲ့အမှုကိုမေးချင်လို့တဲ့စာရေးချင်လို့တဲ့ဟိုမသိချင်တာလေတဲ့ဦးလေးရဲ့ထွက်ချက်မှာဦးလေးကလူစားသမားကိုတွေ့ခဲ့ရဆိုဟုတ်လားဆိုဘယ်လိုတွေ့ခဲ့ရလဲဘယ်နေရာမှာတွေ့ခဲ့ရလဲတော်တယ်မှာတော်တယ်မှာတော်တယ်မှာတွေ့ခဲ့တာတဲ့ဟုတ်ဒီလိုမတ်တူဘူးမုအမဦးလေးကိုလေစားချရေးခိုင်းလို့ရလားအမဖေကစားမတက်ဘူးကွအော်မသိလို့ပါနော်ဘူးဘူးဘူးဦးလေးကလူသက်သမားကိုမြင်ခဲ့တာဆိုတော့သူ့ရဲ့ရုပ်ကိုတော့မှတ်ပြီမှာပေါ့နော်ဘယ်လိုရုပ်မျိုးလဲဘာမှတ်သားရှိလဲဘူးဘူးညခုံးထူတယ်ညခုံးမွေးထူတယ်ဟုတ်တယ်နော်ဖေညခုံးမွေးထူတယ်တဲ့အော်အမရွတ်နှစ်ဖူးမှာအမရွတ်နှစ်ဖူးမှာအမရွတ်ရှိတယ်တဲ့ရုံးတော်မှာတရားခံပြတော့ဦးလေးကဒီလိုကတော့ရင်မှာတွေ့ရတဲ့သိမ်းမယ်ဆိုတာတရားမှတ်မိရပေါ့နော်မှတ်မိတယ်တဲ့တရားတယ်တဲ့ပါရမယ်။ဟိုငင်းတို့ကြောင့်ဆင်းနောက်ချက်တစ်ခုဖြစ်သွားရဲဆိုတော့လေခွန့်လွတ်ပါ။ရပါတယ်ညီမလေးရဲ့ညီမလေးတို့အဆင်ပြေပြီးတာပါပဲ။အော်မဟိုနောက်တစ်ခုသိကျင်တာကလေဒီရွာကဦးလေးဦးထွန်းသားတို့အိမ်ရောတည်လား။သူ့လည်းမေးကြလိမ့်ရှိလို့။ဦးထွန်းသားကဒီရွာမှာမှမနေတော့တာ။သူ့သမီးရှိကချောင်းပြူပဲပြောင်းသွားတာကြားပါဒီလူတို့ပြောရမှာတော့ခက်တာပေါ့လေဒါပေမဲ့ဒီလူကသူ့ရွာနဲ့ဒလောက်ဝေးတဲ့နေရာမှာဘာလို့သူရှိနေရတာလဲပြီးတော့လေတရားရုံးကအပြစ်မရှိဘူးလို့ဆုံးဖြတ်လဲဘယ်သူမှယုံကြည်ရှိမှာမဟုတ်ဘူးလေဘာလို့လဲဆိုတော့တရားခန်းဆိုတဲ့ကောင်တွေကအဲ့ဒီအထက်ရုံးကိုရောက်ရောက်သွားရင်ပြန်လွတ်လွတ်သွားတာဘယ်နှစ်ယောက်ရှိပြီလဲ